ပါပရိသတ်များရှင်ကျွန်မရဲ့အဆုံရှိ channel လေးကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတင်ဆက်ပေးသွားမှာလေးကတော့ညာအေဝဆောင်လေးနဲ့သူမရဲ့အလှပတရားတွေကိုထုတ်ဖော်ပြသလာခဲ့တဲ့မင်းသမီးချော်လေးရွံ့ရွံ့ဆွဲတဲ့မဲဖြစ်ပါတယ်ရှင်ရှင်ကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာလေးတွေနဲ့အတူပရိသတ်တွေကိုဖန်ဆားထားပြီးရတဲ့နောက်ဆက်ကားတွေမှာအကောင်းဆုံးတည်ဆောက်နိုင်ခဲ့တဲ့အတွက်ကြောင့်မို့လို့ပရိသတ်တွေရဲ့ချစ်ခင်အားပေးမှုတွေကိုတခဲနဲ့အခိုင်အမာအပြည့်အဝရရှိထားတဲ့သူတယောက်ဖြစ်ပါတယ်ရှင်အခုတခါမှဆိုရင်မင်းသမီးချော်လီရွံ့ရွံ့ကတော့ညာရီဝတ်ဆောင်လေးနဲ့အတူသူမရဲ့အလှပတရားတွေကိုအခုလိုပဲပြန်လဲထုတ်ဖော်ပြသလာခဲ့ပါတယ်။ရွံ့ရွံ့ကအိတ်တော့မဲ့အိမ်မက်ထဲလာလို့ရပြီဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ်မနာထံမှာရှင်းသားဖော်ပြထားတာကိုနားဆင်နေတဲ့ပရိသတ်တွေအတွက်ကျမတို့အနေနဲ့ပြန်လဲမျှဝေပြီးတော့တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါတယ်ရှင်။ဆလပီတင်ဆက်ပေးသွားမယ့်တဲ့တင်အကြောင်းအရာလေးနေနေကတော့ဂန်ဝင်လေးနဲ့ချစ်ဖို့ကောင်းနေတဲ့သမီးလေးအမရာရဲ့ပုံလေးတွေကိုမျှဝေလာခဲ့တဲ့မေမေအင်ချစ်ရဲ့တင်နဲ့အတူအခြားနောက်ဆုံးရအမှုပညာတင်လေးတွေကိုကျမတို့အနေနဲ့တင်ဆက်ပေးသွားတော့မှာပါပရိသတ်များရှင်အမရာလေးကတော့ပရိသတ်တွေရဲ့အချစ်တော်ဖြစ်တဲ့အစရောအင်ချစ်ရဲ့သမီးလေးဖြစ်သလိုအမရာလေးကိုယ်တိုင်ကလည်းပရိသတ်တွေရဲ့အချစ်တော်လေးဖြစ်နေတဲ့သူပါအမရာလေးကိုချစ်ကြတဲ့ပရိသတ်တွေကများစွာရှိပြီးတကယ်ကိုမျက်နှာမြင်ချစ်ခင်ပါစေဆိုရဆုနဲ့ပြည့်တယ်လို့ဆိုရမှာပါနော်မိမိအင်းချစ်ကလည်းသမီးလေးရဲ့ချစ်စရာကောင်းတဲ့ပုံလေးတွေကိုအမြဲတမ်းလိုလိုသူမရဲ့လူမှုကွန်ရက်ဆမ်မနာကနေမျှဝေဖော်ပြပေးလို့ရှိပါသေးတယ်ရှင်လက်ရှိချိန်မှာဆိုရင်တော့အမရာလေးက3လကျော်၄လသားအရွယ်လေးကိုရရှိနေခဲ့ပြီးဖြစ်ပြီးမိမိအင်းချစ်ကတော့သမီးလေးကိုအဝတ်အစားတွေနဲ့လှလှလေးတွေဝတ်ဆင်ပေးနေခဲ့ပြီးဖြစ်ပါတယ်အင်ချစ်လာလေးတွေဝတ်ပေးပြီးပုံလေးတွေအမြဲတမ်းမျှဝေနေတဲ့မေမေအင်ချစ်ကတော့ဒီနေ့မှလည်းအမရာလေးကိုကံဝင်လေးဝတ်ပေးပြီးတော့ချစ်ဖို့ကောင်းနေတဲ့ပုံလေးတွေကိုမျှဝေဖော်ပြလာခဲ့တာကိုအဆုံးရှိပရိသတ်တွေအတွက်ပြန်လည်မျှဝေတင်ဆက်ပေးလိုက်ပါရရှင်။အမရာလေးကိုချစ်ကြတဲ့သူတွေလည်းပုံလေးကိုကြည့်ပြီးတော့ပို့ပြီးတော့ချစ်ကြလိမ့်မယ်လို့ထင်ပါရနော်။ဟုတ်ကဲ့ပါရှင်။အခုနောက်ဆုံးအနေနဲ့တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာလေးကတော့စကတ်တူတူလေးမလုံးတလုံးနဲ့သူမရဲ့အကျန်းစားတပ်ပုံတွေကိုခြားပြလာခဲ့တဲ့တေယုဆောင်ထထထွန်းဆွဲတဲ့တင်းပဲဖြစ်ပါရဲ့ရှင်တေယုဆောင်ထထထွန်းကတော့အကောင်းဆုံးတေယုဆောင်ချက်များနဲ့အတူကြားဇာတ်ကောင်တွေမှာအပြည့်ပြည့်ဆုံးတေယုဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်မလို့ပရိသတ်တွေရဲ့တခဲနဲ့အားပေးမှုတွေကိုအခိုင်အမာပြေဝါးရရှိထားတဲ့သူပါအခုတခါမှဆိုရင်တော့တေယုဆောင်တထထွန်းကစကတ်တူတူလေးမလုံးတလုံးနဲ့သူမရဲ့အကျန်းစားတပ်ပုံတွေကိုအခုလိုပဲခြားပြလာခဲ့တာတွေ့နိုင်ပါတယ်ဒီအောင်ဆောင်တရထွန်းကဖြစ်တည်မှုတိုင်းကိုချင်မာလာပြောဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ်မနာထံမှာရေးသားဖော်ပြထားတာကိုခြေရတဲ့ပရိသတ်တွေအတွက်ကျမတို့အနေနဲ့ပြန်လည်မျှဝေပြီးတော့တင်ဆက်ပေးလိုက်ရခြင်းပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါကျမတို့ရဲ့တင်ဆက်ပေးမှုစီဇန်လေးကတော့ဒီမှာပဲပြီးဆုံးပါပြီ။နောက်တော့ဆက်မီခေကြရတဲ့အတွက်ပရိသတ်တွေကိုကျေးဇူးတူပဲတင်ရှိလိုက်ပါရဲ့ရှင်။